dinero, ¿no? Si el fast food de Ramadan es healthy, se interpreta de forma rápida, se aprovecha el dinero, o el dinero que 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 el siamo di avere però se mi nasci da un altro che dobbiamo fare se non lo non si può dire che ha bisogno non lo se non lo posso essere se non se non ha vale e quindi no di se ne dire che ha fatto se non lo se ne di voce o se non lo se ci sono delle situazioni non lo se posso essere se non lo e che se ha un po' di se non si può dire se non lo tanto è passato mi già lì 今年嘛，马来西亚有些国家嘛，你不晓得，看见啦，有的里面是巴斯那里，就是那边那边是叫什么？达米，有比较几个朋友呀啦，比西亚伊的少，农村里一百平，为啥呢？穆斯林多，印度巴基斯坦呀，穆斯林是contributions to the size and action，啥子叫？伊稍微阿边个嘞，就看来嘛嘞，要个嘞，就是。 要买，要买，阿皮要买，你买，现在要不，不行，阿皮要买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 ，阿皮
ကျွန်တော်တို့နေနဲ့ကျမကြီးကောင်းမှုကလည်းဆွေယံဖို့ကိုပြီးဆောက်ခြင်းမဟုတ်ပါဘူး။နောက်ချင်းကျမ်းအမြတ်ကလည်းဆိုတော့နေ့ခါရဲ့တရားရှိစတဲ့တုန်းကယခင်ဘုရားရဲ့ရည်ရည်အားမှာဘုရားကလည်းမစွေယံ၊ဓမ္မကုတိဗာလည်းမစည်းနမိ၊ပပိယုံ၊နိုင်တဲ့ကုတ္တကုံ။ဆွေယံဖို့ကိုဟိုယခင်ရှိခဲ့ကြတဲ့လူတွေကိုတရားထက်တဲ့လူတွေကျွန်တော်တို့ပုံပါတယ်ဘုရားစာပဲပြကြတတ်တယ်။အဲ့လိုပြတတ
然后呢，我们在百度的内容里面，在国外信仰里面，然后去念读，教育有的亚欧片的，然后去念，然后去念研究那边的亚欧片的之类，地缘政治吧。那这么多，我说的话都认为，前面多少页，男女在干。虽然我介绍这些，就那录里面，那第一代地缘政治在国外新闻出来，哎，你看你们那说那啥。就那路，前面一对公主岭，伢有嘞，非常的热闹，非常的热闹，对不对？还有南边人讲嘛，虽然不过上北京那个地方，老兄们除了八百来个伢一天天下去，现在那嘛虽然不过上北京和七那么大些，啊，那个。现在我们都虽然过比少了没，努力虽然过比少几年，一路来也努力三十天，不如嘛。除了你，还有那些现在旅游基本是不行。虽然过交通上比少那边的旅游了，什么呀，便宜多，三天去就比少过，漂亮。哎，起码就是把那些东西，把他们往上面那个。不是比他的，我们家人们过满意了。起码有高年的朋友，什么呀，也都啊，专业的呀。还有那么，第一段里面的，那个，讲虽然我们少点在讲印度的嘛，开一开，这边也三亚的，我们来今年有最困难的，有最困难的，开一开没有休息。我嘛，在几月份？罗马八月，罗马七月份，加个一罗马，虽然我比少过来过。罗看来，罗看来，哎，哎，你当有的。但，加一年三亚的你当有没得？那个，非常美丽，非常美丽的，我们把理论出来。你你们刚才有没有出来嘛？爸，但没有出来，比如。你路上他那个叫我们路里面，伢一开开开，路里面有个特例的，特例的个，啊，伢那些不看的，看路里交通的那个交通，路里面一天嘛跑。Hello， 你前面过来的，那就不，把他们路里。
ခဏကိုယ်ထဲမှာတင်းထားတဲ့ချိုတဲ့တွေကိုခဏကိုယ်ထဲမှာတင်းထားနိုင်တယ်ခဏကိုယ်ကအဲ့လိုတင်းထားတဲ့အချိုတဲ့တွေကိုသူကနော်ဒါအဲ့ဒီဥစ္စာတွေတော့လေအဲ့ဒါတော့3-3နဲ့ကနေပြီးတော့မှာဒါကအဲ့ဒီဥစ္စာတွေလည်းပုံပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတင်းထားတဲ့အစီတွေရှိတယ်ခဏကိုယ်ထဲမှာရှိတဲ့အစီတွေကိုဖြိုပြီးတော့ဒီဥစ္စာတွေတုံးတယ်ဒါကြောင့်မို့ကျွန်တော်တို့ကလည်းကျွန်တော်တို့ကတော့အဆောင်အင်းဒီတွေပဲလေကျွန်တော်တို့ပုံမှန်လုပ်လို့ကျွန်တော်တို့လုပ်ရတယ်။ဘယ်ရရလဲဆိုရင်ဒီအနေနဲ့ကျွန်တော်တို့ကလည်းပြင်မှာတိတ်လာတယ်နော်အချိုတက်ပြီးအစီတက်ပြီးအရာကိုဖြူပေးပြီးတော့ရတယ်နိုင်တယ်။ဒါအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ပထမအဆုံးအကောင်းပြုရပါတယ်ဆိုလို့ရှိရင်ကနာကိုယ်ထဲမှာရှိနေတဲ့ခိုးတဲ့အစီပုံတော့ဒီမှာတုံးလိုက်တဲ့အတွက်ကြောင့်အစီကြီးကျတယ်ကနာကိုယ်ရဲ့အစီနော်ဒါကျွန်တော်တို့ကနာကိုယ်လေးကိုချဖို့အတွက်ကိုရမ်းတောင်းတယ်နေရတရားဟမ်ဘုဇုလို့ရှိရင်ကျွန်တော်ကိုလေးတင်ချရတဲ့လူတွေနေတယ်ဆရာဝန်တွေเนาะအစားတော့ကိုကဲမှုတွေရတယ်ဘာလို့လဲဆိုလို့ရှိရင်သူတို့ကိုဆောင်တယ်အဲ့မဲ့သူတို့ကိုဆောင်တယ်ဆောင်တိုင်းတဲ့ပုံစံနဲ့ကျွန်တော်တို့လူစားကမှဆောင်တယ်ကိုဘုဆောင်ခြင်းတွေမတူဘူးဘာလို့လဲဆိုတော့လူစားကမှကိုဘုဆောင်ခြင်းကကျွန်တော်တို့ရဲ့အသည့်ကိုနှစ်ချိန်လောက်စားလို့စားမနေ့စနေစားတယ်နောက်ဣစားစားတယ်ဆိုရင်ကြောင့်ကျွန်တော်တို့ကနာကူမှာလိုအပ်တဲ့အခါရအချိန်အမတူပါဘူးသူကရတယ်။အဲကိုလေးချဖို့လည်းဒီနဲ့လုပ်တယ်ဟိုကိုဥပုသ်ဆောင်ကြီးကသူကဘာမှမစားရဘူး။နည်းနည်းလေးစားရတယ်။စားတော့ကိုအဲ့ဒီချက်မှတ်တဲ့အတွက်ကြောင့်လို့ဒီရမ်ဇာနဥပုသ်ဆောင်ကြီးကမတူဘူး။ရမ်ဇာနဥပုသ်ဆောင်ကြီးကကိုယ့်ရဲ့ပုံမှန်သွားရတဲ့ကနာပေပုံမှန်အတိုင်းသူကစက်ပြီးပေါင်းလို့ရတယ်နောက်ကနောက်ကဒီကျောင်းဆရာကိုဆောင်တဲ့အချိန်မှာစားတဲ့စားတော့ကကျွန်တော်တို့တတ်မှတ်ထားတယ်တတ်မှတ်ချက်မရှိမနေ့ဆိုလို့ရှိရင်လေဆယ်ဒီမှာကျွန်တော်တို့ထိုက်တာစားလို့ရတယ်ဟုတ်ကဲ့ဒါမှလည်းကျွန်တော်တို့ထိုက်တာစားလို့ရတယ်အဲ့ဒီအကြောင်းမလို့တီးတဲ့ဥမာကျွန်တော်ကျန်တာဥမာလိုအပ်တယ်နော်တတ်ထုတ်တဲ့ဗီတာမင်တွေရှိအဲ့ဒီဥစ္စာတွေစုံချုံလို့မရှိအကြောင်းလေးဆိုတော့ကျွန်တော်တို့အနေနဲ့ဒီဥစ္စာကိုစားတဲ့အခါတော့အရင်ကပုံနဲ့စားတော့နေတဲ့အကြောင်းပြောဒီဗီတာမင်ဓာတ်ချိုးနေတာလေဒါလေးဒါရီရတယ်နောက်တစ်ခုကကျွန်တော်တို့
ဒါအစိတ်ခန္ဓာကိုယ်မှာရှိတဲ့စိတ်အတောက်တွေကိုဒါလေးဖယ်ရှားပြီးတာဖြစ်တယ်။နောက်တစ်ခုကခုနပြောတဲ့ကျွန်တော်တို့နော်အဲဥပုသ်ဆောင်လာကြာလာတဲ့အချိန်ကြာလို့ရှိရင်ခန္ဓာကိုယ်ကလိုအပ်တဲ့စွမ်းအင်ကိုသူကအစီအရုပ်ပြုတ်ပဲပြီးတော့တုံးတယ်။အဲ့လိုအစီအရုပ်ပြုတ်ပဲပြီးတုံးတဲ့အတွက်တချို့တောက်စင်တွေပေါ့တချို့ဒီအစိတ်အတောက်တွေကခန္ဓာကိုယ်ထဲမှာအစီအရုပ်ထဲမှာတိမ်းတာအခုနောက်စီရီကိုကျွန်တော်တို့ကဖြိုချလိုက်တဲ့ပဲကြောင့်လို့စိတ်တောက်ကြီးအကုန်လုံးအဲ့ဒီမှာပါသွားတယ်။ဒါလေးကျွန်တော်တို့ကောင်းတဲ့အချက်ကိုပြည်နောက်ကခန္ဓာကိုယ်မှာရှိတဲ့ကျွန်တော်တို့ခုနပြောတဲ့ဥပ္ပိုလ်ဆောင်နေတဲ့အချိန်မှာခန္ဓာကိုယ်ထဲမှာရှိနေတဲ့နော်ဒီကျွန်တော်တို့ရဲ့အစာရည်လမ်းကြောင်းကလုံးမလုံးတဲ့အတွက်ကြောင့်လို့ခန္ဓာကိုယ်ရောဂါတွေကာဝယ်ပြီးတဲ့နော် immune system ပေါ်တဲ့ရောဂါကာဝယ်ပြီးတဲ့နေရာတွေမှာဒါတွေကဒီကျွန်တော်တို့ရဲ့စွမ်းအင်တွေကိုတုတ်ချတယ်အဲဒါကြောင့်မလို့လိုသာထားနေတဲ့အချိန်မှာဒီစွမ်းအင်တွေကခန္ဓာယောဂကိုပို့ပြီးတော့ကာဝယ်နိုင်တဲ့စွမ်းအင်တွေပို့ပြီးတော့ရှိတယ်နောက်တစ်ခုကကျွန်တော်တို့ခန္ဓာပေါ်မှာရှိတဲ့ protein လို့ခေါ်တဲ့အသားဓာတ်တွေရှိတယ်ဒီအသားဓာတ်တွေကသူကဘယ်ညာမှာအဓိကလုပ်လို့လဲဆိုရင်ကျွန်တော်တို့သွားလာလို့ရှားတဲ့ energy နောက်တစ်ခုကဒီ protein တွေရပဲကျွန်တော်တို့ယောဂကာဝယ်တဲ့နေရာမှာဒီ protein တွေအသားဓာတ်တွေကိုအဓိကတော့အဲ့တော့အဲ့လိုတုံးရတဲ့အကြောင်းမလို့ခုနကဒီအတားတက်ဒီခန္ဓာကိုယ်မှာတိဆောက်တဲ့လုပ်ငန်းစဉ်ဒီခန္ဓာကိုယ်မှာကိုယ်ဆောက်နေတဲ့အချိန်မှာပို့ပြီးတော့လုပ်လို့ခုနကဒီအတားတက်တိဆောက်မှုလုပ်ငန်းစဉ်ဒီခန္ဓာကိုယ်ထဲမှာပို့ပြီးတော့အလုပ်လုပ်နေဒီကိုယ်ဆောက်နေတဲ့အချိန်မှာဒါကြောင့်မလို့သူဒီခန္ဓာကိုယ်ကယောဂတွေကာဝယ်ပြီးနိုင်နောက်တစ်ခုကတချို့ဟော်မုန်းတွေရှိတယ်ခန္ဓာကိုယ်ထဲမှာရှိတဲ့ဟော်မုန်းတွေနော်လူရဲ့ကိုယ်ခန္ဓာကိုယ်ကြီးသွားစေတဲ့ဟော်မုန်းတွေနောက်တစ်ခုကအသက်တဲ့ဦးမင်းရင်ရောင်ကျင်းကိုကာဝယ်ပြီးတဲ့ဟော်မုန်းတွေခန္ဓာကိုယ်မှာရှိတယ်။အဲ့ဒီဟော်မုန်းတွေကဒီအချိန်မှာကျွန်တော်တို့ကိုယ်စားထားတဲ့အချိန်မှာပို့ပြီးတော့ညံ့ထုတ်တယ်။အဲ့လိုညံ့ထုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီတက်တန်းပို့ပြီးတော့ချရှိတယ်။နောက်တစ်ခုကလမ်းစလာဓာရီဒီရရရပါလဲဆိုရင်လမ်းစလာဆွေရဥပုပ်ပြီးဆောက်ချင်းရောက်ကျွန်တော်တို့ရလာတဲ့အကျိုးကျေးဇူးတွေ။နောက်တစ်ခုကကျွန်တော်တို့ရှိမှကျွန်တော်တို့လမ်းစလာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလူသာထားတာကခုလေးလေးမဟုတ်ပဲကျွန်တော်တို့ဒီတရားဝတ်တွေလုပ်ကြတယ်နော်ဒါသာဖြင့်ကျွန်တော်တို့တရားပြီးဖတ်တယ်နော်ကျွန်တော်ကိုယ်တိုင်တရားဝတ်တွေလုပ်ခဲ့အဲ့ဒီအတွက်ကြောင့်လည်းအများကြီးအကျိုးကျေးဇူးတွေရတာရှိပါဘူးဥပမာပြောရလို့ဆိုလို့ရှိရင်ဒီတရားဝီဖတ်ခြင်းကြောင့်နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်တက်ဆန်းမှုကပုံပြီးတော့ကျန်းမာလာစေတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာရှိတဲ့အသားတွေအချက်သားတွေနော်ဂျူးစစ်တွေအားလုံးကပုံပြီးတော့တက်မာလာအခုကတရားဝင်ဖတ်နေတဲ့အချိန်မှာကျွန်တော်တို့နေတယ်။တရားဝင်ဖတ်နေတဲ့အချိန်မှာပဲဖြစ်ဖြစ်ပရတိလာဝတ်လုပ်တဲ့အချိန်မှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အာယုံမှာဒီပရတိမှာပဲဆုဆိုင်မှုရှိတယ်။ကျွန်တော်တို့တရားဝင်လုပ်နေတယ်တရားဝင်ဖတ်တဲ့အချိန်ကြာလို့ရှိရင်ဆရာပတ်သွားတဲ့ပရတိလာဝတ်အပေါ်မှာကျွန်တော်တို့ကလိုက်ပြီးတော့ဆုဆိုင်ဆိုင်နဲ့နားထောင်တဲ့အတွက်ကြောင့်ဒီကျွန်တော်တို့ရဲ့စိတ်တည်ငြိမ်မှုကဒီထဲမှာအများကြီးရှိတယ်။အဲ့လိုစိတ်တည်ငြိမ်မှုရလာတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့စိတ်စွမ်းအားတွေကလည်းပို့ပြီးတော့တက်လာတယ်အခုကကျွန်တော်တို့ပို့ပြီးတော့အဲ့လိုမျိုးစိတ်ဆွာပို့ပြီးတော့တက်လာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနေ့ပို့ပြီးတော့ပြင်ပန်းခံလာဒီနေ့တရာဘီပတ်လိုက်တဲ့အတွက်ကြောင့်မလို့တရာဘီပတ်ပြီးသွားတဲ့အချိန်ကြာလို့ရှိရင်ပို့ပြီးတော့လက်ဆန်းလာတယ်နောက်တစ်ရက်မှာပို့ပြီးတော့လုံးကိုလုံးမဆောင်လာလုံးတဲ့အချိန်ကြာရင်ပို့ပြီးတော့ဒါကတက်ကြွလာတယ်အခုကပြင်ပန်းတော့နိုင်မှုတွေကိုတရာဘီရနေပြီးတော့မှာဒါလည်းပတ်ရောက်စီအခုကတရာဘီကတခြားဆိုတော့ဒီနေ့မတူပဲနဲ့ကျွန်တော်တို့ဒီနေ့အကြိုက်ဖတ်ရတဲ့နေရာရှိတယ်။တနာရီပဲကြာတယ်။အဲ့လိုကြာတဲ့အတွက်ကြောင့်မလို့အဲ့လောက်ကြာရင်ဖတ်ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနေ့ခန္ဓာကိုယ်ထဲမှာရှိတဲ့ပိုနေတဲ့ကယ်လိုရီတွေပိုနေတဲ့အဆီတွေအဲ့ဒီမှာတခါလေးကျော့သွားတယ်။အဲ့မှာတခါလေးကြာတယ်။ဆိုတော့အချို့သူတွေနားရပါပြောလဲဆိုလို့ရှိရင်တနာရီကျွန်တော်တို့ဖတ်တဲ့ဥစ္စာဘယ်လောက်ထိဘာနဲ့သွားပြီးတော့ညီမျှလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့တော့၃ပိုင်းလောက်လဲလျှောက်တယ်တော်တယ်။ဒါပြီးကျွန်တော်တညဖတ်တာဒီဒီနေ့တော့၃ပိုင်းလောက်လဲလျှောက်တယ်ညီမြ။အဲ့တော့ကျွန်တော်တို့ဒါပြီးဖတ်လိုက်ခြင်းအဖြစ်အဲ့ဒီလောက်ရတဲ့အကျိုးတွေကိုကျွန်တော်ရ။နောက်တစ်ခုကဒါပြီးဖတ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့ခုနလိုအာယုဆုဆိုင်မှုရှိတဲ့အတွက်ကြောင့်အသက်ရှူတာပုံပြီးတော့အရင်ကပုံပြီးတော့မှန်တယ်။အဲ့လိုအသက်ရှူမှန်လာတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အဆုတ်ကိုပုံပြီးတော့သူကအားပြီးဟုတ်တာခုနအုံနောက်ကလေဒီထဲမှာအယုံဆက်ဆက်မှုပဲရှိလာတဲ့အတွက်ကြောင့်ပရန်ဖတ်တဲ့နေရာမှာပို့ပြီးတော့
်ပလန်ကိုကျွန်တော်ကဒီနေ့နားတော်နေတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းမျက်ဉဏ်အားပြီးတော့လာတယ်နော်။ဒါရီကတို့ရောများသောအားဖြင့်မွတ်စလင်ကန်ထရီတွေမှာဒီလိုတို့အနေနဲ့ဒါတွေကိုသူတွေကလုပ်တာရှိတယ်။များသောအားဖြင့်မလေးရှားမှာလုပ်နေဘူနိုင်းလိုမှာလုပ်တယ်လုပ်နေတူရကီအာရဗီမှာလုပ်တယ်လုပ်နေဒီမလေးရှားမှာလုပ်တဲ့သူတွေကလည်းသူဆိုလို့ရှိရင်ဒီမလာယာမှာကျွန်တော်တို့မလာယာအနာကူမှာလုပ်ခဲ့တယ်။2006ခုနှစ်တော့လုပ်ခဲ့တယ်။သူတွေကသူကဒီမွတ်စလင်တွေသူကတရားဝင်တွေကိုလည်းမဟုတ်ဘူး။အစီအမံတည်းပတ်နေ၅ချိန်နမတ်ကိုသူကမနေ့လောက်တော့သူတွေလာလို့ကြည့်ရခါကြလို့ရှိတယ်။ဒီ၅ချိန်နမတ်ဖတ်နေတဲ့အချိန်မှာသူ့ရဲ့ဒီနှလုံးရဲ့စွမ်းကြည့်ပြီးတော့ဒီကျွန်တော်တို့ယူနောက်ကြောယူပါကြောယူမှကြီးရဲ့ကြောယူမှကြီးကပုံပြီးတော့ခိုင်လာတယ်။အဲ့တော့ကနှလုံးအတွက်ပုံပြီးတော့ထောက်ကိုပြုတ်ပြီးဆိုပြီးတော့နော်အဲ့လိုပြောကြတယ်။ဒါ2006ခုနှစ်တော့လုပ်ခဲ့တာသူတွေလာချင်းဟုတ်ကဲ့1954ခုနှစ်မှာကျွန်တော်တို့ conference ကိုလုပ်ပြီးအဲ့ဒါကဘာလို့လုပ်လဲဆိုရင်ဘောလုံးကူမှာလုပ်ပြီးသူက King Hassan Foundation ရဲ့အောက်မှာသူက King Hassan Foundation နဲ့ပြီးတော့သမဂ္ဂပြုပြီးတော့ဘောလုံးကူမှာကျွန်တော်တို့ဒီဘောလုံးကူမှာ conference ကိုလုပ်ပြီးသူကဘာနဲ့ပတ်သက်ပြီးတော့လုပ်လာလဲဆိုရင်ဒီရမ်ဇန်လမှာရှိရဲ့ရမ်ဇန်လရဲ့ကျန်းမာရေးဆိုင်ရာအကျိုးပြုမှုတွေနဲ့ပတ်သက်ပြီးတော့သူကသူ့ရဲ့တရားလုပ်တယ်လုပ်ရဲ့မှာကြတော့သူကဘာသွားတွေ့လဲဆိုအမှန်တရားမှာကိုစောင့်ရင်းဒါပြီးဖတ်ချင်းဒီပါဒတ်တွေပြုလုပ်ချင်းရတယ်ဟော black glucose ကျွန်တော်ရဲ့ကလာကိုမှာရှိတဲ့သွေးကြိုတွေထိမ့်ပြနိုင်တယ်နောက်တော့ခန္ဓာကိုယ်ရဲ့ကျွန်တော်သွေးပေါင်းချိန်ထိမ့်ပြနိုင်တယ်ခုနကပြောတဲ့အဆီကိုကျတယ်အဆီကျလာတဲ့အကြောင်းလို့ခန္ဓာကိုယ်ရဲ့ကျွန်တော်တို့ပိုလေးချိန်နဲ့ကျတယ်ဟောဝိတ်လေခါလေးကျနောက်တော့များသောအားဖြင့်ပြောကြတယ်ဒီလို့သာထားခြင်းအပြင်ကျွန်တော်တို့အနေနဲ့ bike စာရေးဒီတွေ့ရတော့ကျွန်တော်တို့အနေနဲ့ခံစားရတာတွေရှိတယ်ပေါ့ဗျာ။နေနေနဲ့ဟိုစိတ်ကောင်းမှုလားကောင်းကိုက်လားမျိုးတွေရှိတယ်။အဲ့ဒီအပေါ်မှာအဲ့လောက်ကလွဲပြီးတော့ကျန်တဲ့အားမခန္ဓာကိုယ်မှာဆိုဂျိုကြီးမားတဲ့ဆိုဂျိုဘာမှတခုမှမရှိဘူးဆိုတဲ့အကြောင်းတွေ့ရတယ်။ဟုတ်။ဥပမာယောဂကြီးမားတဲ့ယောဂကိုယ်အနေနဲ့ဥပမာကိုယ်အနေနဲ့အရင်တော့ယောဂအခန်းရှိခဲ့တယ်ဆိုလို့ရှိရင်ဒီယောဂကိုကတေချာမသိဘူးဆိုလို့ရှိရင်တော့ဒီယောဂယောဂရဲ့ဆူဂျူကလာဒါပေမဲ့လို့ရံဇာလမှာလို့ဆိုထားလိုက်တဲ့အတွက်ကြောင့်လို့ယောဂဖြစ်သွားတယ်ဆိုတဲ့ဥစ္စာမရှိဘူး။နောက်တစ်ခုကကျွန်တော်သွေးစီဂျူသွေးဂျူယောဂတွေတွေ့တယ်။လို့ဆိုထားခြင်းနဲ့သူ့ရဲ့စီဂျူကိုဖြတ်ပြီးတော့ထိန်းတယ်။နောက်တစ်ခုကကျွန်တော်တို့ရဲ့နှလုံးခုန်မှုနဲ့နှလုံးခုန်တာလည်းပို့ပြီးတော့ပြန်လာတယ်။နောက်တစ်ခုကအက်စမာသမားတွေပန္နရင်ချက်ရှိတဲ့လူတွေလည်းလို့သာနားနေတဲ့ဒီမှာဒီလိုပန္နရင်ချက်နော်ဖြစ်တဲ့ဥစ္စာကနည်းသွားတယ်အချိန်နည်းသွားတယ်ဥပမာတလောက်ပြန်ဒီကတော့ဖြစ်နေတဲ့လူကတလောက်တစ်ခါတော့ပဲဖြစ်တော့ပန္နတိုင်းဒီကဘာကြောင့်လဲဆိုတော့ဒီလို့သာထားတဲ့အတွက်ကြောင့်ဆိုတာနောက်တစ်ခုကဒီအယိုးစစ်ကြိုက်တဲ့လူတွေကျွန်တော်တို့ကျင်တာကဒီအယိုးစစ်ကြိုက်တယ်အယိုးစစ်ကြိုက်တယ်ဆိုတဲ့အတွက်ကြောင့်တရားလေးပဲဖတ်လို့မရဘူးများတော့တက်ပြောရတယ်ဒါပေမဲ့တကယ်တမ်းဒီကကြည့်တဲ့အခါကျတော့တရာဗီပတ်ချင်းအားဖြင့်ဒီလိုအစ်စ်တွေကပုံပြီးတော့တက်ပါလာတရာဗီမှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့ရှိမှာခန္ဓာကိုယ်မှာရှိတဲ့အစ်စ်အကုန်လုံးကိုအသုံးပြုပြီးတော့နော်ကျွန်တော်တို့အနေနဲ့ဖတ်ရတဲ့အကြောင်းလို့ခန္ဓာကိုယ်မှာရှိတဲ့ဒီလိုအစ်စ်တွေအကုန်လုံးကပုံပြီးတော့တက်ပါလာတယ်ဒါကြောင့်လေအမှန်ပဲဆိုလားဆိုတော့လောဝရယ်ဆိုတာမှပြောခဲ့တယ်စူးမှုတဆွေမှုအတင်းတို့လိုစားထားကြကျမ်းမာကြတယ်ဆိုပြီးတော့ဒီမှာဆိုလာလို့ဆိုတာအမေရှိနောက်တစ်ခုကဒီနေ့ဒါအခုနကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေပါလဲဆိုရင်ဒါကျွန်တော်တို့ခန္ဓာကိုယ်ရဲ့ရုပ်ပိုင်းဆိုင်ရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ခန္ဓာကိုယ်မှာအကျိုးပြုမှုတွေဖြစ်တယ်နောက်တစ်ခုကအဲ့လိုပဲစိတ်ပိုင်းဆိုင်ရာမှာလည်းအများကြီးထောက်ကူရှိဒီနေ့စိတ်ပညာရှင်တွေကပြောလဲဆိုလို့ရှိရင်ကိုယ့်ရဲ့နော်စာလောင်မှုကိုထိချုပ်နိုင်တယ်ဆိုလို့ရှိရင်ကျန်တဲ့ကိုယ့်ရဲ့လူရဲ့ဆန္ဒကိုယ့်ရဲ့အလိုရမက်တွေအားလုံးကိုတင်ချုပ်တယ်ဟုတ်လားသူတွေကလုပ်လာတဲ့အာပညာရှင်တွေစိတ်ယောဂပညာရှင်တွေကပြောတာကိုယ့်ရဲ့စာလာမှုကိုတင်ချုပ်နိုင်ပြီဆိုရင်ကျန်တာအားလုံးတင်ချုပ်လိုက်ဒါကြောင့်လေဒီမှာညက်ဆိုတော့ဆရာကပြောခဲ့တယ်ဒီရရောက်ပြီဆိုလို့ရှိရင်အင်းအောင်ပြုနေကလို့တကယ်လို့နေကမလုပ်နိုင်ဘူးဆိုလို့ရှိရင်က
ကျောင်းကျောင်းတော့ဒီကမလုပ်နိုင်သေးဘူးဆိုလို့ရှိရင်လိုစားထားပါเนาะဘာကြောင့်လဲဆိုတော့ဒါဒီကျွန်တော်တို့ရဲ့เนาะလူရင်းစနားတွေသူကထိမ့်ပြီးเนาะနေကရဲ့ပြင်ပမှာဖြစ်နေတယ်เนาะဆိုးရိုးတွေအားလုံးเนาะဇင်နာတွေဒါတွေအားလုံးထိမ့်ပြီးနေဒါကြောင့်မလို့အမှန်လဲဆိုတော့ဆန်ကသူနေကမဖတ်နိုင်သေးရင်အကောင်းဆုံးလုပ်ခြင်းဟာလိုစားထားပါတယ်အဲ့ဒါကအဲ့ဒါကျွန်တော်တို့နေ့စဉ်နဲ့မြဆွေရမှုကိုတိဆောက်ရလိုစားထားတဲ့အကြောင်းကိုကျွန်တော်တို့မှာဆော့ပါလို့ပို့ပြီးတော့ရှိရတယ်နော်ဒါကြောင့်ကျမ်းမြတ်ကတော့ရှိမဲ့ကမရှိဘူး وَاسْتَعِينُوا بِالصَّبْرِ وَالصَّلَاةِ إِنَّهَا لَكَبِيرَةٌ عَلَى الَّذِينَ يَخْشَوْنَ ကျွန်တော်တို့အနေနဲ့ဆော့လတ်နဲ့နော်ဆွေရမှုကိုတိဆောက်ခြင်းရနေပြီးတော့ပဲကျွန်တော်တို့အနေနဲ့ကြိုးကျေးဇူးတွေရတယ်ခုနပြောတဲ့ဆဘာဆိုတဲ့ဥစ္စာလေလိုစားထားတဲ့အချိန်မှာအများဆုံးဆိုရတော့ကျွန်တော်တို့ရတယ်။နောက်တစ်ခုကကျွန်တော်တို့လိုရရတဲ့အတူပုဂ္ဂိုလ်ကိုလည်းပို့ပြီးတော့ယုံကြည်မှုရှိတာ။ဥပမာကျွန်တော်တို့တနေ့တနေ့လိုစားထားပြီးသွားတဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့လိုစားကျွန်တော်တို့တနေ့တနေ့ကအပြည့်ဝထားလိုက်ရင်နောက်တစ်ခါလိုစားထားနေတဲ့အချိန်မှာကျွန်တော်တို့အနေနဲ့နောက်ရမြတ်တန်းပြထားတဲ့အရာတွေအားလုံးကိုကျွန်တော်ရှောင်ကြဉ်ဒီရဲ့ ibadat မှာလည်းကျွန်တော်တို့ကမွေ့လျော်နေတဲ့အတွက်ကြောင့်လို့ကျွန်တော်တို့အနေနဲ့စိတ်ထဲမှာကျွန်တော်တို့ကပျော်တယ်နောက်တစ်ခုကဂုဏ်ယူမှုလည်းရှိတယ်အထူးသဖြင့်ဘာမှတွေ့ရလဲဆိုရင်ကလေးတွေမှာရုပ်စာအများကြီးတွေ့ရကလေးတွေအနေနဲ့အင်္ဂလန်မှာပြီးခဲ့တဲ့သုံးနှစ်လောက်လုံးကသူတွေနားလည်းပြုလုပ်အဲ့ဒီမှာကလေးတွေကိုကြည့်လိုက်တဲ့အချိန်မှာလည်းကလေးတွေရဲ့နော်80ရာခိုင်နှုန်းလောက်ကလည်းကလာကြရုံသာထားတယ်ကလေးတွေအဲ့တော့ဘာလို့လဲဆိုတော့သူတို့အနေနဲ့အပြည့်လို့လူစားထားပြသွားလဲဆိုတော့လူကြီးတွေကိုကြည့်ပြီးရသူကလူစားထားရင်တနေ့တနေ့တနေ့တာသူလူစားအပြည့်အဝရရတဲ့အချိန်မှာသူကကိုယ့်ကိုယ်ကိုပို့ပြီးတော့ယုံကြည်မှုရှိတယ်။အဲ့ဒီပုံမှန်ဒီကလေးတွေကတလားလို့လူစားထားတယ်။အခုက80ရာခိုင်နှုန်းတော့လူစားထားတဲ့ကလေးတွေလည်းရတယ်ဘယ်လိုနော်တဝက်ကျော်ကျော်ကတလားလို့ကြည့်ရတယ်။ဒါတော့ဒါလေးနော်လူစားထားရင်းကြောင့်ရတာလေကျွန်တော်တို့လည်းစိတ်စွမ်းရပဲဖြစ်အဲ့တော့လူသားကျွန်တော်ထားနေတဲ့အချိန်မှာကျန်တာတွေကျွန်တော်ကတိတ်ပြီးတော့မလိုအပ်တဲ့အရာတွေအားလုံးကိုရှောင်ကျဉ်နေတယ်။ဟုတ်။ဒါကြောင့်မလို့ကျွန်တော်အနေနဲ့အချင်းကြီးကိစ္စတွေအားလုံးကိုဆိုတော့လူသားထားရင်းနဲ့ကျွန်တော်တို့ကရှောင်ကျဉ်ပြီးသားဖြစ်သွားတယ်။အဲ့တော့ကိုယ့်ကိုယ်ကိုလည်းအများကြီးလူသားထားတဲ့အချိန်မှာကွန်ထရိုးလုပ်တယ်။ကိုယ့်ကိုယ်ကိုဒေါသဖြစ်ရင်သူများပုံမှာကိုယ်မကောင်းဘူးလို့နော်လုံတော့မယ်ဆဲဆဲပါအရင်လူစားကျွန်တော်တို့တားတယ်။ဒီလိုကြောင့်မလို့ကျွန်တော်တို့ကိုယ်ကိုလည်းပို့ပြီးတော့ control လုပ်နိုင်တယ်။နောက်ကတော့ permanent ဆိုတော့ဆိုရင်ကပြောခဲ့တယ်ဆိုလို့ရှိရင်လူစားထားခြင်းရတဲ့ခန္ဓာကိုယ်မှာမိလူပြောက်ပဲနော်မလိုအပ်တဲ့နေရာတွေရတယ်ပြီးတော့တားမြစ်ပြီးတဲ့ဒီတိုင်းကမှာဒီတိုင်းကိုပဲဖြစ်တယ်။ permanent ဆိုတော့ဆိုရင်ကပြောခဲ့တယ်။အဲ့ဒါဘာကြောင့်လဲဆိုရင်ခုနကကဲကျွန်တော်တို့အနေနဲ့မဟုတ်တဲ့အလုပ်တွေအကုန်လုံးအရှောင်ကျင်းနေအချင်းကြီးကိစ္စတွေအရှောင်ကျင်းနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ညာဒီတိုင်းဖြစ်တယ်အဲကြောင့်လည်းကျွန်တော်တို့ဆိုတော့ကပြောလေစိတ်လူသားထားနေတဲ့အချိန်မှာတရားရုပ်ကပို့ရဆတာလေဆိုလို့ရှိရင်ကျွန်တော်အနေနဲ့လူသားထားတာပါလေဆိုပြီးတော့ပြန်ပြောပါဆိုပြီးတော့ကျွန်တော်ဆိုတာကတင်ပေးတာအဲလိုမျိုးတွေကျွန်တော်တို့အနေနဲ့ကိုယ့်ကိုယ်ကိုထိန်းလာတဲ့အတွက်ကြောင့်ကျွန်တော်တို့စိတ်ကပို့ပြီးတော့အငြိမ့်တာတရားဒီနေ့ဘုလိုကျွန်တော်အနေနဲ့ရမဇန်ရဲ့နောက်ပိုင်းမှာလည်းကျွန်တော်ဆက်ပြီးတော့တည်ဆောက်တော့ဖို့လိုအပ်တယ်။ဒါကြောင့်လို့ဆိုတော့ဒီဥစ္စာကြီးဘုရားထားခြင်းရနေတယ်ရနိုင်တယ်အကျိုးကျေးဇူးတွေဖြစ်တယ်။ဘာလို့ဆိုတော့ကိုယ့်ရဲ့စိတ်ကိုကိုယ်ထိန်းမှုရတဲ့ခက်တဲ့ကိစ္စဖြစ်တယ်။ဒါကြောင့်လို့လေဘုရားထားခြင်းရခြင်းကျွန်တော်စိတ်ကိုကျွန်တော်တို့ကပြေဝထိန်းသိမ်းနိုင်တဲ့အတွက်ကြောင့်ဒီအကျင့်ဘုံကောင်းတွေကိုကျွန်တော်အနေနဲ့အများကြီးယူသွားဖို့လိုနောက်ကကျွန်တော်ဒီနေ့လူသားဆေးရံဥပုပ်တိဆောက်တဲ့ရမဇန်လရောက်လာတဲ့အချိန်ကျလို့ရှိရင်မစင်မီရကျွန်တော်ခါရဲနဲ့ပို့ပြီးတော့တယောက်နဲ့တယောက်တွေ့ဆုံပြကြနောက်ကပို့ပြီးတော့အာစုပေါင်းဝါပြွေးတွေရှိတယ်เนาะအာဝတ်တွေရှိတယ်เนาะပလီတွေမှာဆိုလို့ရှိရင်အချိန်နမတ်စပတ်ကြီးရဲ့အချိန်တိုင်းမှာကျွန်တော်ဒီနေ့ဟိုတရားဝဲစီစဉ်တွေရှိတယ်เนาะတာမြတ်စကားတွေလည်းကျွန်တော်ဒီနေ့တင်ပြတာရှိတယ်เนาะအဲ့ဒီလို
ရလာတဲ့အကြောင်းကိုကျွန်တော်တို့တယောက်နဲ့တယောက်ပို့ပြီးတော့သိလာတယ်ပို့ပြီးတော့ချစ်ခင်လာတယ်ပို့ပြီးတော့ချစ်ခင်ရင်းနှီးလာတယ်ချစ်မှုတော့လေကျွန်တော်တို့တွေရတယ်နောက်တစ်ခုကရေးကြည့်ရဲ့သက်သက်မှာရေးကြည့်ရဲ့အလုပ်ကကျွန်တော်တို့တွေစကတ်ပေးလို့ဖြစ်တယ်စကတ်ပေးလို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေရဲ့အဲကစကတ်ပေးလိုက်တဲ့အတွက်ကြောင့်စေသားတွေကျွန်တော်တို့ကောက်ကျွန်တော်တို့တွေပို့ပြီးတော့သိတယ်အဲ့တော့စာနာလက်နဲ့စိတ်နဲ့ကျွန်တော်တို့ကရအကြောင်းလို့ဒီမှာလဲဆိုတော့ဆရာပြောတယ်လူတယောက်ကအခြားလူတယောက်ကချမ်းသာနေတယ်နောက်ရှင်မြတ်ကသူ့ကိုအများကြီးပေးထားတယ်စီးတဲ့ဥစ္စာတွေအများကြီးပေးထားတာကိုတွေးလို့ရှိရင်ねအဲ့လူကြီးတွေဘာလို့ရမလဲဆိုလို့ရှိရင်ကိုယ့်ရဲ့အောက်ကလူတွေလည်းပြန်ပြီးတော့ကြည့်ပါအကြောင်းလို့ဒီမှာဆိုတော့ဒီလိုပြောခဲ့ဒီတော့လက်ဇလာမှာကိုယ့်ရဲ့ဘဝအမြဲကိုယ့်ရဲ့အောက်ကလူကိုပို့ပြီးတော့ကြည့်ပြတာလက်ဇလာမှာပို့ပြီးတော့ကြည့်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ညီနဲ့အစားအသောက်တွေပေးတယ်လူတန်းတွေเนาะဇကာတ်ပေးရှားကျွန်တော်တို့လေလာတွေစစ်တရာတွေအများကြီးပေးတယ်เนาะဟုတ်ပါဘူးဇကာတ်အဲ့ဒါကြောင့်မို့ကျွန်တော်တို့ညီနဲ့ပို့ပြီးတော့ကိုယ့်ရဲ့စိတ်ရဲ့တွေပေါ်မှာကျွန်တော်တို့စာနာတဲ့စိတ်ကဒီမှာအများကြီးရအဲ့ဒါကတော့ရူဇာထားတဲ့အချိန်မှာကျွန်တော်တို့ညီနဲ့ယောဂအတိုင်းဒီမှာသွေးလိုယောဂရှိရလို့ရှိမယ်၊ဇလုံးယောဂရှိရလို့ရှိမယ်။နောက်စီးလိုယောဂရှိရလို့ရှိမယ်။ဒီလိုတွေအနေနဲ့စောင်းရံရှောင်းရံတွေရတော့အများကြီးရှိတယ်။နောက်ဒီအထဲမှာကျွန်တော်ညီနဲ့တော့နောက်စီးလိုယောဂအတိုင်းဖြစ်များတဲ့ယောဂတွေဖြစ်တယ်။နောက်ဒီနေ့ကဘာမှာစီးလိုကြောင့်ဒီလိုတွေရစီးလိုယောဂကြောင့်နောက်၈စက္ကန့်တိုင်းမှာဒီရောက်ရှိ၈စက္ကန့်တိုင်း၈စက္ကန့်တိုင်းမှာစီးလိုယောဂကြောင့်ဒီရောက်ရှိတယ်။အဲ့လိုကြောင့်မို့စီးလိုယောဂဒီနေ့ကဘာပါရဲ့သူတွေကိုဒုက္ခရံပြီးလေယောဂတွေပါလေ။အကြောင်းလဲဆိုတော့နှလုံးယောဂကျွန်တော်တို့ဖြစ်လာတယ်ဆိုရင်ဒါဒီနှလုံးယောဂနှလုံးမှာဖြစ်တဲ့ယောဂ။ပန်းနဲ့ရင်ကျက်ဖြစ်တယ်ဆိုရင်ဒါဒီအဆုတ်မှာဖြစ်တဲ့ယောဂ။စီးလို့ယောဂဖြစ်ပြီဆိုလို့ရှိရင်သူကခန္ဓာကိုယ်တစ်ခုလုံးပါ။နော်ခန္ဓာကိုယ်ရဲ့နော်ခန္ဓာကိုယ်ရဲ့စိတ်ပိုင်းအားလုံးမှာစီးလို့ယောဂလိုက်ပြီးဒုက္ခပြီ။အဲ့ဒီအတွက်ကြောင့်မလို့တစ်ခုမဟုတ်တစ်ခုကနေပြီးတော့သူရေတည်ရအဲ့လိုကြောင့်မရှိလို့ယောဂဒီနေ့ကဘာမှသူရေယောဂအပြီးဆုံးယောဂတူဖြစ်တယ်အဲ့တော့စီးလို့ယောဂနဲ့ပတ်သက်ပြီးတော့ကျွန်တော်မှာဘာလေးဘယ်လိုများအကျိုးရှိလဲဆိုတော့အချက်ကြီးရအဲ့တော့ဗမ္မာနာမှာအမှတ်ပြောရဲတရားဒီနမစပတ်တဲ့အချိန်မှာကျွန်တော်တို့ရဲ့စိတ်ကပုံပြီးတော့တည်ကြည်ကျွန်တော်တို့အနေနဲ့စိတ်ပြင်းစီးမှုတစ်ခုရှိပြီဆိုလို့ရှိရင်စီးလို့ယောဂနဲ့ပြောပါစီးကျိုးယောဂတွေတယောက်ဒီစိတ်ပြည့်စုံမှုတစ်ခုရှိပြီဆိုရင်သူ့ရဲ့သွေးကြောပိုပြီးတော့တက်တယ်။ပြည့်စုံလို့အမှတ်ကပိုပြီးတော့တက်တယ်။အဲ့တော့ခုနလိုမျိုးကျွန်တော်တို့ကနေ့စဉ်နေ့တိုင်းကြာပြီးဖတ်နေရဲ့နော်။နေမစားချိန်ကိုလည်းဖတ်နေရတော့ကြောက်မလို့။အဲ့ဒီအချိန်မှာကျွန်တော်တို့ဒီစိတ်နော်စိတ်ပြည့်တည်ငြိမ်မှုရအဲ့အချိန်မှာစိတ်ပြည့်စုံမှုတွေကျွန်တော်နည်းလာတယ်။နည်းလာတဲ့အတွက်ကြောင့်မလို့ခုနပြောတဲ့စီးစီးကျိုးရဲ့ကောင်းကောင်းကွန်ထရိုးလုပ်တယ်အဲ့ဒီအချိန်နောက်တစ်ခုက2009ခုနှစ်မှာ UAE မှာကျွန်တော်တို့နေတဲ့ဆရာဝန်တွေပါတယ်နောက်ကဖိကာလေးချရှင်တွေပေါ့တာနပညာရှင်တွေဖိကာလေးချရှင်တွေပါတွေပါဝင်ပြီးတော့ကျွန်တော်တို့နေတဲ့ conference တွေလုပ်တယ်အဲ့လိုလုပ်တဲ့အချိန်မှာတွေ့ရတယ်ဆိုလို့ရှိရင်စီးရယောဂကြီးယူဒုက္ခပေးတဲ့ယောဂဖြစ်တယ်ဒီကျွမ်းကြောင့်စီးရယောဂနဲ့ပတ်သက်ပြီးတော့စီးရယောဂအရင်ဆိုးရတဲ့သူတွေကိုကာလပညာရှင်တွေနေတဲ့နမစပတ်စတင်ဆွေရမှုကိုဆောင်ရနေပြီးတော့ကင်းလွယ်ပြီးဟုတ်ပါဘူးစီယိုယောကကွန်ထရိုးမရတဲ့သူတွေထိနေတဲ့သူတွေအတွက်စီယိုယောဒီဒုစရထားခြင်းအတွက်ကင်းလွယ်ပြီးနောက်ကအဲလိုမျိုးစီယိုယောကရှိတယ်စီယိုယောကကြောင့်နော်စီယိုယောကတွေတိုင်းတော့ဘီကိုယ့်ရဲ့စီယိုယောကကောင်းကောင်းကွန်ထရိုးရနေတယ်နော်ပုံမှန်ကယောစီယိုအမှတ်ကပုံမှန်ဖြစ်နေတဲ့အခြားဘာမှလည်းတက်တာလည်းမရှိဘူးဆိုလို့ရှိရင်ကျွန်တော်နေလူစားပေးထားတယ်။သို့သောဥမာအင်ဆူလင်ထိုးနေရတဲ့လူနာမျိုးတွေနော်။ငယ်စီယိုအမှတ်ကတက်နေတဲ့လူနာမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ကဒါရီဒီလူစားမထားသင့်ဘူးဆိုပြီးတော့ကျွန်တော်တို့ဆုံးဖြတ်တဲ့အတွက်ကြောင့်မလို့ဒီရီကိုတတ်တတ်ပြန်ရှင်ဒီရီလည်းအကုန်လုံးအညီတမျိုးတွေလက်ခံနေဒီလူတွေကမထားသင့်ဘူး။အဲ့ဒါကိုမှထားမယ်ဆိုလို့ရှိရင်တတ်တတ်ပြန်ရှင်တွေက
ဘာဆုံးခဲ့လဲဆိုလို့ရှိရင်အဲ့ဒါဒီအဖြစ်ဖြစ်နေတယ် to first week no breaks of answering the first thing is the same thing ဒီယိုယောဂကြောင့်ပဲဖြစ်ဖြစ်တခြားယောဂကြောင့်ပဲဖြစ်ဖြစ်ကိုယ့်ရဲ့ခန္ဓာကိုယ်အတက်အပြေဖြစ်မဲ့နေလားရှိမဲ့ဆိုလို့ရှိရင်နော်လူဆောင်ထားပေးနေနေရမယ်အဲ့လိုအဲ့ဒါကထားမယ်ဆိုလို့ရှိရင်အဲ့ဒါဒီအဖြစ်ဖြစ်နေတယ်ဆိုတဲ့အကြောင်းပဲဒီနေ့ဒီနေ့ကျွန်တော်တို့ညီညီဇန်စရရောက်ပြီဆိုလို့ရှိရင်များသောတွေ့ရတဲ့ပြဿနာလူငါတွေမှာဒီပြဿနာစိတ်ကမှလူငါတွေလာတဲ့အကုန်လုံးကရောင်းပြန်ဖြစ်တယ်ယောဂမရှိရတဲ့လူတွေကလူသာမသားကြီးယောဂယောဂမရှိရတဲ့လူတွေကနည်းနည်းလေးပိုင်းအောင်ဟောဘူးတော်လားကျွန်တော်တို့နည်းလေးအစာရင်ယောဂရှိတယ်ကျွန်တော်တို့ဒီလားထားပြပါဘူးပြောတယ်ကြည့်တော့ကြည့်ရတယ်စမ်းလဲမစမ်းတတ်ရတယ်ပဲဒီနေ့ငါလာတယ်ကျွန်တော်တို့ထားနိုင်လို့ဒီဒီလာတော့ကျွန်တော်အစာရောဂါရှိပိုစီးလို့ဒီလိုများတယ်ယူကြတော့လေထားမယ်ဒီသူကလည်းထားဖို့ထားကြဒါကြောင့်မလို့ဒီဒီ conference ကနေပြီးတော့ဒီလိုမျိုးနေလေဒီလိုမျိုးလမ်းညွှန်မှုတွေကျွန်တော်ချပေးတာအဲ့တော့စီယိုယောဂလာလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အဓိကသူအုပ်စုသုံးခုဖွဲလိုက်တယ်။အရင်ဆိုရတဲ့အရာရှိရတယ်ဒီ။နောက်ဒုတိယအုပ်စုကျတော့ယောဂအနေနဲ့စီယိုယောဂလာရှိတယ်။သို့တော်လည်းသူ့အနေနဲ့နော်တက်ပြီးတော့ဆိုရတဲ့အခြေအနေမဟုတ်ဘူးဆိုလို့ရှိရင်သူ့ရဲ့ပုံမှန်သူကြည့်နေကြည့်နေကြဆရာဝန်ရနေပြီးတော့သူ့ကိုထားလို့ရတယ်ဆိုလို့ရှိရင်ပေးထားနိုင်တယ်။အဲ့ဒီကတော့စီယိုယောဂရှိပြီလေသူကကောင်းကောင်း control ရနေတယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကအဲဒါပူဇော်ထားဖို့နော်ထားလို့ရတယ်အဲ့တော့တကယ်လို့စီယိုယောဂတကယ်တယောက်ရှိလာပြီဆိုလို့ရှိရင်ဒါအကျဉ်းကြီးကျဉ်းကြီးအဖြစ်စီယိုယောဂတဲ့ဒီမှာတယောက်နဲ့တယောက်ကိုကြည့်ရအောင်သူတောက်နေတဲ့ဆေးပေါ်မှာမကြည့်ရဲသူကဆေးချိုးနေတာလားဆေးတောက်နေတာလားနော်သူ့ရဲ့မြဲနော်အချို့ကျိုးစီတို့အမှတ်ကဘယ်လောက်ရှိတယ်ဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒီနေ့ဟာဒါတို့ကိုကျင့်ပြန်ပြီးတယောက်ချင်းပေါ်မှာလိုက်ပြီးတော့ကျင့်ပြန်ပြရအောင်။ဒါပေမဲ့လို့စီချိုယောဂတွေအားလုံးအတွက်ရေမူရပြောမယ်ဆိုလို့ရှိရင်တော့အမြဲတမ်းကိုယ့်ရဲ့ဒံဒရမှာလူသာထားနေတဲ့အချိန်မှာကိုယ့်ရဲ့စီချိုကိုအမြဲစစ်နေရ။ဒီတိုင်းဟာစီချိုစစ်နေရ။တရားပညာရှင်တွေကလည်းပတ်သွားပြီးနေစီချိုစစ်ဖို့အတွက်နော်စီချိုစစ်တဲ့စစ်ဖို့လည်းသိပေါ့ခြင်းဒီလူသာမပြတ်ဆိုပြီးတော့အသွာပေးတာအဲ့တော့စစ်လို့ရတယ်ကျွန်တော်အနေနဲ့တပတ်တစ်ပေါက်တစ်လတစ်ပေါက်ကိုယ့်ရဲ့အကြောင်းရင်းညွှန်ကြားတဲ့အခါစစ်ရတယ်စစ်နေတဲ့အချိန်မှာကနော်စီချိုယောဂအမှတ်ကအရင်ပြင်းနေပြီဆိုလို့ရှိရင်လူသာချက်ချင်းပြတ်တယ်ဒါမှမဟုတ်အရင်စီချိုယောဂကြီးစီချိုအမှတ်ကြီးကျနေပြီဆိုလို့ရှိရင်ဥပမာကိုယ့်ရဲ့မိသားစုမှာရှိတယ်ကိုယ့်ရဲ့မိတ်ဆွေတွေမှာရှိတယ်ဆိုရင်ကိုယ်ကိုယ်တိုင်ချက်ချင်းပြီးလို့ရတယ်သူတို့အနေနဲ့စစ်လိုက်တဲ့အချိန်မှာဒီယောဂကြီးဖိုးဖို့နော်ဖိုးတဲ့နေပြီဆိုလို့ရှိရင်သူ့ချက်ချင်းအာလိုသာဖြစ်လိုက်အချို့အမှုစုပြင်ပြီအဲ့ဒီအချိန်မှာသူ့ရဲ့ဘုံနောက်သူ့ရဲ့အခြားတောက်ကတ်လိုအသေးလိုနှလုံးလိုဒါတွေထိနိုင်တဲ့နေသားရောက်နောက်ကအမှတ်က16ပြက်ကျော်လဲဆိုလို့ရှိရင်နော်စီယိုယောဂအမှတ်ဒီ16ပြက်များလဲဆိုလို့ရှိရင်ချက်ချင်းသူ့ကအာလိုသာဖြစ်လိုက်ရတယ်လေးထက်နေမယ်16ပြက်များမယ်ဆိုလို့ရှိရင်သူတော်ဖြတ်ခံအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ပုံမှန်သူနေတယ်သူစားတယ်နောက်ကတော့ဒါကတော့သူစားထားနေတဲ့အချိန်ဖြစ်တတ်တယ်နော်အဲခန္ဓာကိုယ်မှာဖြစ်တတ်တာလေးရှိတယ်ဥပမာရင်းပူတာတွေ့ရှိရင်နော်အဲကြောင့်လို့ဆိုကျွန်တော်အနေနဲ့ရင်းစနေကိုရင်းမတော့ဘူးအစာရတဲ့လူရင်းပူတတ်တယ်ဒါလို့ဖြစ်လာတဲ့အချိန်ကြလို့ရှိရင်အစိုးရကိုယ့်ရဲ့အစားအစာတွေနဲ့ချိန်ပြီးနော်မနေ့ဆယ်လီစားတဲ့အချိန်စားစားတဲ့အချိန်ကတိတ်ပြီးတော့အစီအလီပါတဲ့အစာတွေတိတ်စားတယ်။အစာတွေပါတယ်တိတ်စားတယ်။နောက်တစ်ခုကစာချင်းတွေချင်းတွေအစာအစာတွေစား။ဥပမာကျွန်တော်စားတဲ့သမင်းရသူအစာချင်းတွေနော်ချပါတီတို့ချပါတီတို့အဲ့တော့ဘာမဟုတ်ဘူးဒါရဲ့အစာချင်းတွေဥပမာပလာတာတို့ဘာလို့ကတိတ်ပြီးတော့စားချင်းသူကစီကြော်တယ်ဖြစ်တယ်ပြောများတော့စီကြော်တယ်တိတ်လို့စားရရှော့ဘူးမှာအန္တရာယ်ကလုပ်တဲ့အချိန်မှာလေကျွန်တော်ဒီကျွန်တော်စားနေတာ
အလင်းတို့ပါလို့တကယ်ကောင်းတဲ့အစားစားတယ်နော်ဆုံလုံးကြီးဆိုလို့ရှိရင်ဒါအရင်ကောင်းတဲ့အစားစားဆုံလုံးကြီးရတယ်ဒါကျမရဲ့အတွက်လည်းတကယ်ကောင်းတဲ့အစားစားတစ်ခုဖြစ်တယ်ဒါမှမဟုတ်ဆိုတော့ဆိုရင်ကိုယ်လိုက်ကနော်ဇလတ်လူစားကိုဆုံလုံးကြီးနဲ့လူစားဝါပြည့်နော်ကျွန်တော်တို့လမ်းညွန်တယ်ဆုံလုံးကြီးနဲ့ဝါပြည့်ရရပြီကျွန်တော်တို့ခန္ဓာကိုယ်ကြီးတန့်ရှင်းသွားမယ်လို့မှတ်ချက်ဆိုလို့ဆိုတာကအမှန်ရှိတယ်နော်ဒီလိုကြောင့်ပဲဆုံးလုံးကြီးရဲ့ပတ်သက်ပြီးတော့ဆိုရင်ကျွန်မလည်းကျွန်တော်ပြန်ပြောတော့ဆုံးလုံးကြီးအကြောင်းကိုလည်းပြောပြတာအချိန်20တော့ပြောတာဥမာပြောရလို့ဆိုရင်ဗရယတစ်ခင်မှမိဖွားနိုင်နေတဲ့အချိန်မှာဆိုရင်ကျွန်မကသူ့ကိုဆုံးလုံးကြီးတွေ့ခဲ့နော်ဆုံးလုံးကဲကိုလှုပ်မင်းရဲ့အချိန်မှာရှိနေတဲ့ဆုံးလုံးကဲဆုံးလုံးပေးလှုပ်လိုက်ပါအဲ့အချိန်မှာဆုံးလုံးကြီးကြီးကြာတယ်ဒီဆုံးလုံးကြီးကိုစားပါဆိုပြီးတော့ကျွန်မကသူ့ကိုမိတ်ပြောဒီအတိုင်းပဲဆုံးလုံးကြီးရဲ့ကြောင့်ရတဲ့အကျိုးတွေဟာအမေရိကန်နဲ့ပတ်သက်ပြီးစေပညာမှာအများကြီးအကျိုးရှိတယ်။ဒီလိုကြောင့်ဒီဆုံးလုံးကြီးစာကြည့်ရင်လည်းကောင်းတာ။ကောင်းတာဖြစ်တယ်။နော်စီးကျိုးသမားတွေကပြောတဲ့စီးကျိုးသမားတွေရဲ့အတွက်ကတော့တစ်လေးဝင်တစ်လုံးပဲစာလို့ပြောတယ်။တစ်လုံးလုံးကိုနှလုံးပဲစာလို့ပြောတယ်။တစ်နှလုံးဆိုတာတစ်နေ့ကိုနော်ဒူပစ္စာတွေမှာပဲစာစာအဲဆယ်ရီမှာပဲစာစာဆယ်ရီမှာလည်းကြည့်လို့ကတစ်လုံးစားလိုက်လို့ရှိရင်အစာမှာတစ်လုံးပဲရတယ်။ဒီတဲ့ပို့ပြီးတော့မရဘူး။ဒါတော့ဆုံးလို့ရပါတယ်သူ့ပေါ့နော်အဲနှလုံးပဲရလုံးပဲဒီလိုအဲ့လိုနေရာတင်ကျွန်တော်ကစီးကျိုးကိုထိန်းသွားလို့ရအဲ့တော့ပုံမှန်စီးကျိုးထိန်းပြန်တယ်ထိန်းနိုင်တယ်သူကသူ့အနေနဲ့ဒါလူသာထားသွားလို့ရနောက်ကလူသာထားနေတယ်ဆိုတာကျွန်တော်ရေးမထောက်ရတဲ့အကြောင်းလို့ခေါင်းကက်လာတယ်လည်းနေရှိတယ်အဲ့ဒီအကြောင်းလို့ကျွန်တော်ကဘာလုပ်ရလဲဆိုရင်မနေ့ဆယ်ရီမှာတော့ထိတာတော့ရေးနေရတော့ရဖြစ်နိုင်လို့ရှိရင်ကိုဒီဒါဒီတော့ရတဲ့အချိန်မှာရေပူပူသွားတယ်ပြီးသွားပြီးတော့ညနေချိန်ကိုတောက်အဲဆိုလို့ရှိရင်ရေတက်ကကျွန်တော်တို့တနေ့ကုန်တောက်နေတဲ့ပမာဏအတိုင်းရေလက်ရမှာဆိုလို့ရှိရင်ကောက်ကက်ရတယ်ပျောက်သွားတယ်အဲလိုကအဲ့လိုဖြစ်တဲ့အချိန်မှာအောင်းနေတဲ့ပမာဏတိတ်ပြီးရတယ်နော်ဒါတော့သူကထားနေတဲ့အချိန်မှာတွေ့လို့ရတယ်အဲလိုကဝဲနေနေချုပ်တယ်ပြီးတော့ဝဲချုပ်တယ်ဆိုလို့ရှိရင်ကျွန်တော်ကခုနရေနေနေတောက်ချင်ရခြင်းတောက်ခုနခုနပြောတဲ့ကျွန်တော်တို့နေတဲ့မြင်ရပါတယ်စားစားတီးရွက်နေเนาะနောက်တာတတိယဝလည်းဒီခုနကျွန်တော်စားရဲ့အလဲဆိုလို့ရှိရင်အလဲစားလို့ရှိရင်သူကဝင်းအမှန်တည်းဘယ်ဝင်းချုပ်တာလဲဖြစ်အလဲမှာမြင်တတ်အများကြီးပါတယ်အလောကငတ်စိတ်ပြည်စီမှုတည်းရှိတယ်စိတ်ပြည်စီမှုကတော့လက်တလာမှာစိတ်ပြည်စီမှုရှိနိုင်ဘာဖြစ်လို့လဲဆိုတော့စိတ်ပြည်စီမှုဆိုတာကျွန်တော်တို့ဒီဘယ်အချိန်ဆိုရတယ်စိတ်ပြည့်မှုဖြစ်တယ်စိတ်ကချတယ်ဒါရက်ပဲချင်းလို့ဖြစ်တယ်ပြောတာလည်းဒီနေ့ဝမ်းနေတာလည်းဒီနေ့ကျွန်တော်တို့နေစိတ်ဒါဒီလိုမျိုးတွေဖြစ်တယ်ဘာလို့လဲဆိုတော့ခန္ဓာကိုယ်မှာစိတ်ပြည့်မှုဖြစ်တယ်ဆိုတာကျွန်တော်တို့အမြဲတွေးကြုံနေရတဲ့နေသားတစ်ခုကနေပြီးတော့နောက်နေသားတစ်ခုကြောင်းသွားလို့ရှိဖြစ်နေတယ်ဟုတ်အဲ့ဒီနေသားကြီးကျော်ရတဲ့နေသားပဲဖြစ်ဖြစ်ခုကဝင်နေတယ်လို့ရှိရင်ကိုယ်ရတာပြောတော့ပျော်ဖို့ပေါ့လေဒါပေမဲ့လို့ကိုယ်စားတော့နေနေစိတ်ခံစားမှုနည်းရှိစိတ်ကြည်ကြည်မှုရှိတယ်နော်စိတ်ရဲ့ရှာလို့လို့မိုးခြင်းလို့ဒီလိုတွေဖြစ်တယ်အဲ့ဒါကကြောင့်လဲဆိုရင်ပုံမှန်ရှိနေတဲ့အနေအထားနဲ့တော့အနေအထားလေးကိုပြောင်းသွားရဲဆိုတော့အဲ့ဒီအချိန်မှာဒါဖြစ်နိုင်တယ်ဒါဒီဘယ်အချိန်မှာဖြစ်နိုင်တယ်လူသားထားတဲ့အချိန်မှာဒါပေမဲ့လူသားထားတဲ့အချိန်ကြောင့်လို့ခုနပြောတယ်ဒါဒီဖတ်တယ်နော်ဓမ္မဖတ်တယ်ပရမီတာဝတ်တယ်အဲ့ဒီຢာတွေနဲ့ဒီຢာတွေပြန်ပြီးတော့ပြောင်းသွားတယ်အခုကတော့ကိုယ်ရဲ့ဝိမာန်ကိုရတယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုယ်လေးရင်ချဖို့အတွက်ရဲကောင်းတဲ့အနေနဲ့ဖြစ်တယ်။နောက်တစ်ခုကတော့အစားတော့စားတော့ကျွန်တော်တို့စားတဲ့အချိန်မှာအများနဲ့စားတော့တဲ့အချိန်မှာပို့ပြီးတော့ကျွန်တော်တို့ယူဆိုင်ရတယ်။အများနဲ့စားတော့တဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်အစားစိတ်တင်နိုင်တယ်ဖြစ်တယ်။ဒါကြောင့်မို့တိတ်ပြီးတော့ကိုယ်နဲ့ကိုယ်တိတ်ပြီးတော့စားလို့မရှိတဲ့စားစားလေးကိုတိတ်စားရအောင်။နောက်တော့ဖြစ်တော့ဒီလိုနဲ့လေရှားလို့ဒါတို့သူများနိုင်ငံရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီလိုမျိုးမျိုးရဲ့အစားအစာတစ်တင်အများကြီးနော်အဲဒီဥစ္စာတွေကဒါတော့အပြည့်တတ်နိုင်တယ်ဆိုတော့ရှောင်လိုက်တော့ကိုယ်မစားနိုင်ကြတော့ဘုံဆိုရင်ကိုယ့်ရဲ့အဲမှာကိုယ့်ရဲ့အစာရောဂါပေးရတယ်နော်ဘာလို့ကတော့ရှောင်ကျင်ရမယ့်အစားအစာတွေကတော့အားလဲဆိုလို့ရှိရင်ခုနပြောတဲ့အစီအစိတ်တွေရတဲ့အစားအစာတွေတော့တိတ်ချိုတဲ့အစားအစာတွေဒါတွေအားလုံးတိတ်ပြီးတော့တိတ်မစားတဲ့အားရအဲ့ဒီရှောင်းလာမယ်။နောက်တစ်ခုကတော့စားတော့ပြင်ဆင်တဲ့နေရာမှာလည်းဒါလည်း
ေးချင်ဥမာအခုလိုမျိုးဒီလိုမျိုးလူတွေအများကြီးစုပြီးတော့စားတော့စားတဲ့အချိန်မှာဒါလေးအများကြီးဦးဆက်ရဥမာပြောရမယ်ဆိုရင်စားတော့ပြင်ဆင်တဲ့သူတွေနေခဲ့တယ်အများကြီးတက်တက်ချင်းချင်းဖြစ်နေရလူတွေလက်ပြီးလက်အများကြီးဆေးရတယ်နော်နောက်တစ်ခုကသူ့ဥမာလက်မှာလက်မှာအသားတွေကလည်းရှိနေတယ်နော်ညာထိခိုက်ရှာနေတယ်ပဲရှိနေဆိုလို့ရှိရင် plus တွေပဲနဲ့ကပ်ပြီးတော့လေဒီဘာတုံးပြီးရောပြုစားရည်လုပ်တည်တယ်နောက်ကဝင်းသွားနေတဲ့သူတို့နော်ဝင်းသွားနေတဲ့သူပြန်ဖျားနေတဲ့သူဒီလိုမျိုးတွေဆိုလို့ရှိရင်ဒါတွေကတိတ်ပြီးရောဟိုစားတော့ပြင်ဆင်နေမြန်မာသူတို့မပါဝင်ခိုင်းနေတယ်နော်နောက်ကဲကောင်းလာတဲ့အချိန်ညာတော့သူလုပ်နောက်ကတော့အစားတော့ပြီးကိုယ်လည်းကလည်းရေဘူးရတယ်ပြောရအောင်စားတော့ပြီးသူ့ရဲ့ဓာတ်ရဲ့စနစ်တွေရောရှိတော့ဒါပေမဲ့ရေဘူးရတယ်ပြောရမယ်ဆိုလို့ရှိရင်ပူတဲ့အစားစားတော့ကူတဲ့နေရာမှာထားမြဲထားနေအဲ့စားတော့ပြတ်တက်လာအေးမှာအေးတဲ့နေရာမှာဒါမဲ့အစားတော့လို့အေးတဲ့နေရာမှာဒါနေပြတ်လာချင်းတော့အစားတော့ပြန်စားတော့ပြင်ဆင်တဲ့အချိန်မှာလေအရင်စိုးရိမ်ရပြင်ဆင်တယ်ဒီနေ့နည်းလေးတက်ပြီးပြင်ဆင်ထားတာပြုလုပ်တော့ဒါမှကျွန်တော်ကူတဲ့အစားစားလေးရဲပူနေတယ်နော်အေးတဲ့အစားစားလေးပြီးနေတဲ့ဆိုရင်ဒီရောအမှတ်ပြတ်လာမရှိဘူးနောက်ပြီးတော့ကျန်းဘာကျန်းဘာလေးဥစ္စာတွေပါချိုင်တယ်တတိယကျန်းဘာလေးအစားတော့ပြရတိတ်ကြကြမှန်းအဲ့တော့သူကချက်ပြုတ်ပြီးသွားလို့ရှိရင်ကျန်းဘာလေးအစားတော့ပြရချာကြမှန်းအဲ့တော့ကဲလို့ဘာဖြစ်ဝဲမှာကျွန်တော်တွေ့လို့ကျန်းဘာလေးအစားတော့ရှိရဆိုရင်ဒီအစားလေးပါလေးဥစ္စာတော့တိတ်ကြကြမှန်းတယ်ကျန်းဘာတည်းဟုတ်စားတော့နော်စားတော့ကျောင်းရတယ်ကျွန်တော်နေနေတိတ်အများကြီးပြောလို့အဲ့လိုလဲဆိုကျွန်တော်နေနေစားအုပ်လို့ထုတ်တာရှိတယ်လမ်းပြရတော့ဆက်တွေ့ကျမရေးဆိုင်ရာကျပြူးကျမဆိုပြီးရုပ်စာတွေကျတော့2020လောက်ကြီးထုတ်ခဲ့တဲ့စာအုပ်တွေဒီရုပ်စာတွေကျတော့ဒါဆိုတာကြာလေးရနေနဲ့ free ပေးရတယ်အဲ့တော့ခုကတော့စာအုပ်ကကျွန်တော်ပြန်ပြန်ဆက်ဆိုရင် online library မှာယူလိုက်တယ်ကျွန်တော်အကောင့်လို့ download လုပ်လိုက်ပြန်ရတယ်ပြန်ပြန်ဆက်ဆိုရင် online library မှာကျမရေးကဏ္ဍဆိုပြီးရှိတယ်ဒါပဲတော့ကျမရေးကဏ္ဍဆိုပြီးရှိတယ်အဲ့ဒါကျမရေးကဏ္ဍနေရာရှိတယ်စာအုပ်တဲ့အဲ့မှာတော့လုပ်ပြီးရေးလို့ရတယ်လို့ပြောလို့တကယ်လို့လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာရှိပြီးရေးပြီးအဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်အနေနဲ့ပြပြလို့ပါတယ်အမ်သာကမှဆွေးမှုဖို့ဒီဆောင်ရင်နော်ဒီပါဇက်ဒီဖြစ်လို့ရှိအာတရာဘီနမတ်ပတ်ချင်းစရဲစရဲဒီပါဇက်ဒီအားလုံးကိုကျွန်တော်တို့အနေနဲ့ဟာတော့ရှင်နဲ့သတ်မှတ်ပြထမ်းထားတဲ့အတွက်ကြောင့်ကျွန်တော်ဒီလုပ်ပြီးပြီးတော့အချင်းချင်းအဲ့လိုလုပ်ချင်းကျောင်းကျွန်တော်တို့ဒီနေ့တော့ရှင်းမြတ်လာဒီဒုညမှာလည်းကျွန်တော်တို့အများကြီးချင်းမြင်လိုက်အဲ့ဒါပါလေဆိုလို့ရှိရင်ကျမကြီးကျွန်တော်တို့အများကြီးချင်းမြင်လိုက်နော်အဲ့ဒီအတွက်ကြောင့်ဒီကျမကြီးပတ်သက်ပြီးတော့အမြဲဆုံးတော့ပြောရမှာအဒီတော့မေ့ချင်တယ်အဲ့ဒါကိမေဘတ်ပဒီယောဘောတော်လည်းနဲ့ဆက်တက်ကြည့်ရတယ်ဒီကျမကဆုံးတော့ဆရာကအပြောရဲဆိုလို့ရှိရင်ဒီလိုမျိုးမျိုးတွေမင်းညော်နေတဲ့ရဟတ္တကြီးကြီးလုံးပြနေတဲ့နေရာတူရှိအဲ့ဒါဘာလဲဆိုလို့ရှိရင်ဓမ္မတိတ်ကကျမ်းမာရေးနေမိမိရဲ့အားလည်းနဲ့အချိန်ပြည့်ဖြစ်တယ်နော်ဒီနှစ်ခုဒီလူတွေကရရှိလာပြီးတော့မှရဟတ္တကြီးကြီးဖြစ်နေတယ်ဆိုပြီးတော့ဓမ္မတိတ်ကပြောတယ်နေ့မတန်းကြီးဘာလို့မိုးရသီးကြီးမှာတီးမှုပြနေတာအဆွေကတော့ပြတာပေါ့အဲ့ဒါကြည့်ရည်ဆိုတာပြရတယ်။နောက်တဲ့အသေးစုကတော့နော်။ဒါကအဘူရိုင်ရာရဲ့အလ္လာဟ်တာအလဟ်ကမေ့ရှိတယ်။ကယ်မတ်နေမှာလောရှင်ကပြင်ပြီးပေးထားတဲ့ဒီအမှတ်တွေပတ်သက်ပြီးတော့သူတွေကိုမေးမြန်းတယ်။အဲ့လိုမေးမြန်းတဲ့အရာကနေရာပါ။အရင်ဆုံးမေးမြန်းရမယ်။မိကောကဗာမေးမြန်းတယ်မိကောကဗာလဲဆိုလို့ရှိရင်ဘာလောရှင်ကအသင့်ကိုကျမ်းမာရေးကိုတောင်းပြုတ်ပေးရတဲ့ဘုံတင်တော်သူမှုတွေကြီးနေအင်းရတဲ့ကြီးကိုပြီးရတဲ့ပုံလာဆိုပြီးတော့ကျွန်တော်တို့ကတော့ရှင်ပြပြီးရတဲ့ဒီမှတ်တည်ရတဲ့ကြီးเนาะနှစ်ခုသောအရာအရင်ဆုံးအမိခံဆိုပြီးတော့ဓမ္မပြဆိုတော့ဆိုတာကအမိရှိတာအကြောင်းလို့ကျွန်တော်အနေနဲ့ကျမ်းမာရေးကိုအထူးပြုပြပါမယ်ဓမ္မတာမှာကျွန်တော်တို့ရနေတဲ့တော့ရှင်ပြပြီးရတဲ့ကျမ်းမာရေးဒီကျမ်းမာရေးအတွက်အကျိုးပြုမှုတွေကိုကျွန်တော်အနေနဲ့အမိရရရည်ဆုံးခံရကြပါ့မယ်။ဒါမှတခြားဒါလားဒါလေးပါလေကျွန်တော်တို့အနေနဲ့ဒီက
ျမ်းမာရေးကိုအထူးပြုပြုရမယ်ဆိုတဲ့ကြောင်းပြောကြရတယ်ကျွန်တော်ဒီလိုချုပ်ပါအစ္စလာမုအလัยကုမ်ဝါရဟ်မတ်လာဟ်ဘာရကာတော့ဘုရားဒီမှာတော့ဆရာတော်တော်လေးကိုชุดออกชุดออกนี่ติดยาวนะโอเคพอดีเราจะรู้ติดๆนี่ได้นะครับโอเคเลยครับพอดีแต่มาเป็นตะชาเสร็จเลยข้างกันมานี่ก็จะครับนี่มาซิโยนะครับตัวนี้ตัวนี้ตัวนี้เสร็จเสร็จแล้วဆိုแล้วเราเอาเสร็จแล้วฉีดไปเลยครับโยกอ่ะตะမျိုးชิ้นสีไปฉีดไปแล้วที่มาก็จิ๊บยาซิโยนไลน์เสร็จแล้วก็ได้ฉีดไปแล้วเดี๋ยวย้อนတို့တန်းနေပြောရအောင်ကွာအဲစီဂျိုနဲ့ပတ်သက်လို့တို့ရောပါတော့အမေရလဲစီဂျိုဘောကောစနေတန်းခံစားဒီကိုရိုင်းလဲအဲ့ဒါတက်စ်ဖြစ်ပြီပေါ့ပြောချင်တယ်သူနေလာနေတော့သူ့အမေနဲ့ပြောချင်တယ်ကျုံနေစောင်းပြောချင်တယ်ဆရာနေတယ်ဆရာပြောတယ်ဟုတ်ပေါ့နော်အဲ့တော့အားလုံးဟိုကျွန်တော်တို့နောက်ဘက်စီနီယာတော့ဘာတန်းနေပြန်သူနေလာတယ်တမမဲ့ပတ်တာရဲ့မဲစကမ်းပစ်တယ်แล้วก็จะเป็นของเนี่ยก็จะมีชื่อเอ่อชาติมาเอาปาวไปจากพวกเราซีเซียก็จะมา5กวยรอบมาสักอาไหนจะเอาเนี่ยซ้อเลย5กวยรอบมาเปลี่ยนชื่อเลยนะเสียทุกสุดออกเลยพอละใต้ใส่เนาะเนาะมันจะเป็นว่าซาตะนะเนี่ยแล้วมาเซลล์สรว่าเราเนาะตกว่าเลยเนาะเออเสียก็ทุกสุดออกเลยตัวเราเลยมานอกกับแมงเลนี่มันเนี่ยပါပြသွားတာဒီဇာတိကပြပြတော့မဟုတ်ဘူးကျေကျလာတယ်နောက်တော့အင်ရှာအလ္လာဟ်တာလာဒီကကျွန်တော်တို့မဟုတ်ဘူးခလာအကြီးဥမောင်းတော့ကျန်တဲ့ဖိုင်ရင်ပြပါဆက်လာနောက်တစ်ပတ်အဖြစ်ပဲတောင်းရင်ပြပါဘုရားကလည်းကျွန်တော်ပြောတော့ဘယ်ကျွန်တော်တို့အဒီပိုင်ပါမဟုတ်ဘူးတင်းရင်မှာဆရာလည်းမဟုတ်ဘူးဆရာလည်းမဟုတ်ဘူးအခုကဘယ်နေأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين الرحمن الرحيم مالك يوم الدين إياك نعبد وإياك نستعين اهدنا الصراط المستقيم صراط الذين أنعمت عليهم غير المغضوب عليهم ولا الضالين ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين اللهم إنك عفو تحب العفو فاعف عنا يا كريم اللهم إنك إنا نسألك برضاك اللهم اهدنا فيمن هديت وعافنا فيمن عافيت وتولنا فيمن توليت وبارك لنا فيما اعطيت وقنا برحمتك شر ما قضيت فانك تقضي ولا يقضى عليك وانه لا يزل من واليت ولا يعز من عاديت نستغفرك ونتوب اليك وصلى الله على النبي الكريم اللهم اغفر للمسلمين والمسلمات والمؤمنين والمؤمنات وعلق بين قلوبهم واصلح ذات بينهم وانصرنا على عدوك وعدوهم اللهم أعن الكفرة الذين يصدون عن سبيلك ويكذبون رسلك ويقاتلون أولياءك اللهم خالف بين كلمتهم وزلزل أقدامهم وشد شملهم ومزق جمعهم ودمر ديارهم وأنزل به بعثك الذي لا ترده عن القوم المجرمين اللهم اهدنا للمسلمين والمسلمات اللهم انصر المسلمين والمسلمات اللهم انصر الإسلام والمسلمين اللهم انصر الإسلام والمسلمين في بورما وفي كل مكان ربنا آمنا فاكتبنا مع الشاهدين ربنا عفر علينا صبرا وثبت قدامنا وانصرنا على القوم الكافرين ربنا تقدم
تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم سمعنا وأطعنا غفرانك ربنا